မြန်မာစစ်တပ်အတွက်ဆက်လက်နက်ပစ္စည်းတွေဝယ်ယူဖို့နဲ့စစ်ကောင်စီရဲ့လက်နက်ထုတ်လုပ်ရေးစက်ယုံတွေအတွက်ကုန်ကျန်းပစ္စည်းတွေဝယ်ယူရမှာစင်ကာပူနိုင်ငံဟာအရေးကြီးတဲ့ကြားခံနိုင်ငံဖြစ်ပါဝင်နေတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂရရှိဟောင်းတွေပါဝင်ဖွဲ့စည်းထားတဲ့ Specifically on military sales, I want to quote the former Minister for Foreign Affairs, George Yeo. Singapore Nangan Ha, Myanmar Nangan Go, Silene Piesi Rue, Yong Cha Pi Ni Ba Dala So De Mekun Go, Natao Kuna Kune Ka Le, Singapore Nangan Jai Wunji Ha, Jok Yo Ka Pi Ke Bu Ba De, Tu Ka Ari Chen Ka Akhu Lo Pi Ke Ba De, Ka Kwan Yi Le Net Rue Yong Cha Ra Ne Pat De Lo, A De Sei Che Le Rue Go, A Mya Pi Du Ti Aw Ma Thauk Pyan Bo, Chan Naw Ro A So Ya Ma Khai Ma De Mu Wa Ra Shi Bi Phit Ba De, Myanmar Nangan Ha, Kula Tamaka Ye Le Net Tin Bo Yong Cha Mu Ta Mi Khan Ya Ra Ma Shi De Ba Bu. တကယ်လို့မြန်မာနိုင်ငံကိုကုလသမဂ္ဂကပိတ်ဆို့အရေးယူမှုတစုံတရာချမှတ်ရင်စင်ကာပူအနေနဲ့လိုက်နာဖို့အသင့်ရှိပါတယ်ဒါပေမဲ့လည်းစင်ကာပူကမြန်မာနိုင်ငံကိုကာကွယ်ရေးပစ္စည်းတင်ဖို့ရောင်းချမှုပမာဏများများမရှိဘူးလို့ပြောနိုင်ပါတယ်ဒီအထက်အရသာပြည်သူတွေကိုဖြိုခွင်းတဲ့အခါအတုံးပြုတ်တဲ့နေရာမှာအတုံးပြုတ်တဲ့ပစ္စည်းတွေမပါဝင်အောင်သတိကြီးကြီးထားပြီးစစ်ဆေးကန့်သတ်ထားပါတယ်ပြီးခဲ
ဖြစ်ပါတယ်။ဒါကမစ္စတာယိုဂါ2000မှာပြောသွားတာပါ။အဲ့ဒီတုန်းကလည်းမြန်မာနိုင်ငံကိုကာကွယ်ရေးပစ္စည်းရောင်းချမှုမရှိတာနှစ်အနည်းငယ်ကြာခဲ့ပြီလို့ပြောထားပါတယ်။အခု16နှစ်အကြာမှလည်းအဲ့ဒီရည်တည်ချက်အတိုင်းမပြောင်းလဲသေးပါဘူး။အလားတူပဲဖေဖော်ဝါရီလ23ရက်နေ့ကပြုလုပ်တဲ့မြန်မာစစ်ကောင်စီရဲ့ယင်းနှိမ့်နှံမှုကော်မရှင်အစည်းအဝေးသတင်းထုတ်ပြန်ချက်မှာတော့စင်ကာပူတရုတ်နဲ့ထိုင်းနိုင်ငံတွေကို2023ခုနှစ်ဇန်နဝါရီလကုန်ထိမြန်မာနိုင်ငံမှာယင်းနှိမ့်နှံမှုအများဆုံးလုပ်ထားတဲ့နိုင်ငံ3နိုင်ငံအဖြစ်နဲ့ဖော်ပြထားပါတယ်။အခုလိုနာမည်တက်ပြီးဖော်ပြခံရတဲ့စင်ကာပူကုမ္ပဏီတွေကိုဘလို့စုံစမ်းစစ်ဆေးမှုတွေပြုလုပ်ထားပြီးဘလို့အရေးယူဆောင်ရွက်မှုတွေလုပ်ဖို့ရှိပါသလဲဆိုတာကိုအဆိုပါလွှတ်တော်အမတ်ကဆက်လက်မေးမြန်းခဲ့ရမှာဒီအစီရင်ခံစာမှာပါဝင်တဲ့ဆွဆွဲချက်တွေဟာလွန်ခဲ့တဲ့နှစ်ပေါင်း20ကျော်လောက်အချိန်ကအပါဝင်အလွန်ကြာမြင့်တဲ့အတိတ်ကဖြစ်ရတဲ့ဖြစ်နေတာတွေ့ရပြီးခုချိန်မှာသတင်းဆက်လက်အကန့်အသတ်နဲ့သာရရှိနိုင်တဲ့အတွက်တစ်ချိန်ကနိုင်ငံသားရေးဝန်ကြီးဟောင်းဂျော့ဂျူပြောခဲ့တဲ့အတိုင်းလွန်ခဲ့တဲ့10နှစ်ဒါမှမဟုတ်15နှစ်လောက်အတွင်းမြန်မာနိုင်ငံကိုကာကွယ်ရေးပစ္စည်းတင်ပို့မှုမရှိခဲ့ဘူးလို့ပဲပြောရမှာဖြစ်တယ်လို့နိုင်ငံသားရေးဝန်ကြီးဗီဗီယန်ဘာလာခရစ်စနာကဖြေကြားခဲ့ပါတယ် On the declaration of arms export, Singapore submits regular reports to the UN Register of Conventional Arms. စစ်လက်နက်ပစ္စည်းတင်ပို့ရောင်းချမှုတွေအတွက်စင်ကာပူနိုင်ငံဟာကုလသမဂ္ဂရဲ့စစ်လက်နက်ပစ္စည်းများလွှဲပြောင်းမှုမှတ်တမ်းအဖွဲ့အစည်းကိုပုံမှန်အစီရင်ခံစာတင်သွင်းနေပါတယ်။2022ခုနှစ်ဇွန်လကမြန်မာနိုင်ငံအခြေအနေနဲ့ပတ်သက်လို့ကုလသမဂ္ဂအထွေထွေညီလာခံရဲ့ဆုံးဖြတ်ချက်နံပါတ် 85289 ကိုစင်ကာပူနိုင်ငံကထောက်ခံပေးပေးခဲ့ပါတယ်။ဒီဆုံးဖြတ်ချက်ကမြန်မာနိုင်ငံကိုလက်နက်တွေစီးဆင်းမှုရပ်တန့်ဖို့ကုလအဖွဲ့ဝင်နိုင်ငံတွေကိုတိုက်တွန်းတာဖြစ်ပါတယ်။ဒီဆုံးဖြတ်ချက်ဟာဥပဒေအရမဖြစ်မနေလိုက်နာဖို့တာဝန်မရှိပေမဲ့စင်ကာပူနိုင်ငံဟာမြန်မာနိုင်ငံကိုလက်နက်လွှဲပြောင်းပေးမှုအားလုံးတားမြစ်ဖို့ဆုံးဖြတ်ထားပါတယ်။ဒါအပြင်လက်နက်မဲ့အရသားတွေကိုအကြမ်းဖက်တိုက်ခိုက်တဲ့နေရာမှာအသုံးပြုလို့ရနိုင်တယ်လို့ဆုံးဖြတ်ထားတဲ့ကုန်ပစ္စည်းအလုံးကိုလည်းမြန်မာနိုင်ငံကိုတင်ပို့ခွင့်မပြုဖို့ဆုံးဖြတ်ထားပါတယ်။ဥပဒေမလိုက်နာသူတွေကိုလည်းအပြစ်ပေးအရေးယူဖို့နှောင့်နှေးနေမှာမဟုတ်ပါဘူး။စင်ကာပူရဲ့ဥပဒေတွေထဲမှာမဟာဗျူဟာအရေးပါနေတဲ့နည်းပညာနဲ့ကုန်ပစ္စည်းတွေလွှဲပြောင်းပေးအပ်တာ၊ဂျားဝင်ဝန်ဆောင်မှုပေးတာတွေကိုထိန်းချုပ်ထားတဲ့ဥပဒေလည်းရှိပါတယ်။စင်ကာပူအနေနဲ့မြန်မာနိုင်ငံမှာငြိမ်းချမ်းရေးနဲ့မျိုးသားယဉ်ကျေးစရေးအတွက်အာဆီယံနဲ့ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေနဲ့အတူအကူအညီပေးဖို့စံဒိတ်ထံချမှတ်ထားပါတယ်။ဒီလိုအခြေအနေကိုအမြန်ဆုံးရောက်လာဖို့လဲကျွန်တော်မျှော်လင့်ပါတယ်။လက်ရှိအာဏာသိမ်းထားတဲ့စစ်ကောင်စီလက်ထက်မှာတော့စင်ကာပူနိုင်ငံအနေနဲ့ကုလသမဂ္ဂရဲ့ဆုံးဖြတ်ချက်အတိုင်းစစ်လက်နက်ပစ္စည်းတင်ပို့ရောင်းချမှုတွေကိုတားမြစ်သွားမှာဖြစ်တဲ့အကြောင်း
ဒီလိုတားမြစ်တဲ့အထက်မှာအခြားနိုင်ငံကဆက်လက်နဲ့ပစ္စည်းတွေကိုတဆင့်ငံတင်ပို့မှုတွေပါပါဝင်တဲ့အကြောင်းဒါအပြင်ဆက်လက်နဲ့ပစ္စည်းမဟုတ်ပေမဲ့လက်နက်မဲ့အရသာပြည်သူတွေကိုတိုက်ခိုက်ဖို့အသုံးပြုနိုင်မဲ့အရက်ဖတ်သုံးကုန်ပစ္စည်းတင်ပို့မှုတွေကိုလည်းသတိထားစောင့်ကြည့်သွားမှာဖြစ်တဲ့အကြောင်းစင်ကာပူဆိုရအနေနဲ့လည်းတက်ဆိုင်ရာကုမ္ပဏီကိုသတိပေးထားပြီးဖြစ်တဲ့အကြော
ဖြစ်ပါတယ်